မင်္ဂလာပါမြမတန်နဲ့ရုပ်မြင်သံကြားမှကြိုဆိုပါရစေ။မင်္ဂလာမနက်ခင်းပါရှင်။ပြန်ကြားပေးရန်အသိပညာပေးရန်ဖြောပြပေးရန်ဆိုတဲ့ဥတီချက်၃ရက်နဲ့ပြည်သူတွေအတွက်သတင်းအချက်အလက်တွေရရှိစေဖို့အသိပညာဗဟုသုတတွေတိုးပွားစေဖို့ဘဝအမောတွေပြပြောက်ပြီးပြုံးပျော်ရွှင်နိုင်ဖို့ဆိုတဲ့ရည်ရွယ်ချက်ကောင်းများစွာနဲ့တင်ဆက်ထုတ်လွှင့်ပေးနေတဲ့ကျမတို့မြမရုပ်မြင်သံကြားရဲ့တနစ်တာထုတ်လွှင့်မှုအစီအစဉ်စတင်လိုက်ပါပြီရှင်။တရားမြတ်လွတ်လပ်ခြင်းနဲ့မတွေ့တို့ပြေတို့ပြေမြားလူခတ်သိငြိမ်းချမ်းရေခွေတူညီများဝါရပြူစင်နဲ့ပြေတို့ပြေတို့ပြေဒီတော်စုအမွေရေတီရန်စေအဘိမံတိဝေ